ကျွန်တော်လူပြောလူနောက်တစ်ယောက်ဆိုာရှိမှာပါဘာတော့မစိုးလေဟိုကျွန်တော်တေသွားရင်လည်းနောက်တစ်ယောက်ဆိုာပေါ်လာအောင်ပါပဲဒါပေမဲ့အဲ့လိုပေါ်လာဖို့ဆိုတာလေကျွန်တော်စဉ်းစားနေရပါတော့အခုတထတိလေကျွန်တော်ရှာလို့မတွေ့ဘူးကျွန်တော်ကျွန်တော်လူလူလူမျိုးနောက်တစ်ယောက်ကိုပေါ်စီချင်တယ်ဘာလို့လဲဆိုတော့ကျွန်တော်ကအနာကြီးတော့မှာလေ53နှစ်ရှိပြီကျွန်တော်အနာကြီးတော့ဘာလို့ဆိုတော့အလုပ်တည်းလေရန် slow down ဖြစ်လာပြီကျွန်တော်ဟိုတနေ့อ่ะဆိုလေကျွန်တော်ပွဲတစ်ပွဲငှားတယ်ပွဲကြီးအကြီးကြီးကိုကျွန်တော်အတ်တယ်မော်ဒယ်9နှစ်အကူချာတော့ ကျွန်တော်မအားဘူးဆိုကျွန်တော် cancel လုပ်လိုက်တယ်။ရမှာဖြစ်တော့။ဘာလို့ဆိုပွဲခင်းထဲမှာကျွန်တော်စိတ်မချမ်းသာတဲ့အလုပ်တစ်ခုကျွန်တော်မလုပ်တော့ဘူး။ကျွန်တော်ဖြည်းဖြည်းဖြည်းမှပဲလုပ်ချင်တယ်။ဘာလို့ဆိုအဲ့ဒီ model ရောက်လာတဲ့အခါမှာနောက်ကျအောင်ကျွန်တော်စိတ်တွေစိုးမက်တော့တာအဲ့ထွတ်အောင်။အဲ့တော့ဒီပက်စံ3900 600လောက်တန်တဲ့ပွဲကြီးကိုကျွန်တော်စွန့်လွှတ်လိုက်တယ်။ဘာဖြစ်လို့လဲဆိုကျွန်တော်လုရင်ပဲပြောအနည်းဆုံးမရအောင်ဆို3350 600လောက်တော့ရမှာပဲ။နော်။အာစီဇန်ကားနဲ့ကျွန်တော်တမ်မဆန်ကော်မရှင်နဲ့ဆိုကျွန်တော်ရတယ်။ဒါပေမဲ့ကျွန်တော်စွန့်လွှတ်လိုက်တယ်။ကျွန်တော်စိတ်ချမ်းသာခြင်း။အဲ့ဒီပွဲကိုစွန့်လွှတ်လိုက်လို့လေကျွန်တော်စိတ်ထဲမှာလေဟို ກະတိກາウレမဖြစ်ဘူးເຈົ້າເສິກຊ້ານະລະວ່າຊັ້ນເຈົ້າປ່ຽໍວ່າຊັ້ນມັນແນ່4ຫນາຍີໂປ້ວ້າມແກ່ເກດສາເຈົ້າມັນແນ່4ຫນາອິນທ້າຫາມເຈົ້າຕາວົນຢູ່ທ້າອັນອັນເລົກໂຈເຈົ້າອະຈີແຈຈູ້ຊາປານຊາຜິດອອງອອງມຽວເລົກໄປຍາມລະຖ້າໄປເມື່ອດີຫ້າກລາຍແຮງກະເຈົ້າບໍ່ຍູ້ເຊ່ເດດາບໍ່ເຮົາປູຍູ້ເຊ່ເດໂຕຕໍ່ດີ મો ເດ4ງ້າແກ່ເກດສາເຈົ້າ મો ເດລອກໃຫ້ພາກຄິນຈີດີພາກຄິນຈີລູລາຍຕິດ damage जी ဒိတ်ဒိတ်ကျဲမော်ဒယ်တွေមិត្តភ័ក្ដិတွေធាត់တယ်မော်ဒယ်អេเจนស៊ីហ្នឹងធាត់တယ်លូស៊ីយ៉ាមិនយู่បែរណ่ะអរណ่ะကျွန်တော်ឲ្យនិយាយតែជេស៊ូទៅមកដែរលើកទៅយ៉ាងណាមិញមិនភិបូကျွန်တော် design នេះលើពីពី plan នេះលើពីពីអកំលុងនេះស៊ីវឿដែរពីពី budget នេះលើត្រូវពីរដល់ពីអរិឆេម្បាကျွန်တော်ហ្វុងសាត់ឡាដែរពួករកឲ្យនិយាយបរិមារកကျွန်တော်សៀ aircon ទីគូបែរមិនយู่ဘူးប៉ុណ្ណោះចានារកអកំយู่បែរអរយ៉ាប់ដែរលោកទៅប៉មហូចញិនសាទេ หมอแรเน่แอร์คอนอ่ะเราเจนเราเสียไม่อยู่ดูแล้วจะอยู่มั้ยဆိုကျွန်တော်ซื้อไว้တော့သွားတို့ရပါမဟုတ်ကျွန်တော်လည်းဒီလောက်အားနေတာမဟုတ်သိရမလားအဲ့တော့ကျွန်တော်ဟိုကအဲ့လိုမျိုးလုလိုက်တယ်ဆိုတော့ကျွန်တော်ဒါပေမဲ့ဘာဖြစ်လဲဘာမှမဖြစ်ကျွန်တော်တော့ဘာမှမဖြစ်အဲ့ဒါဆိုကျွန်တော်ဟို30 ని တစ် నిట్ ထဲကလုလာတာအခု53 ని ဆိုတော့ကျွန်တော်20 ని ရှိပြီ32 ని လုလာကျွန်တော်ဘောမှာလုံလုံလောက်လောက်ရှာထားတဲ့အဲ့တွက်ကြောင့်ကျွန်တော်ဘယ်သူမှလည်းပူစရာမလိုဘူးဘယ်သူမှလည်းအောက်ချစရာမလိုဘူးကျွန်တော်မှာ ကျွန်တော်ကျွန်တော်ရဲ့ဆွမ်းရည်ရှိတဲ့လောက်နဲ့ကျွန်တော်လုံနိုင်နေကျွန်တော်ထပင်းနဲ့မငတ်သေးတာပြောတဲ့ကြောင်းကျွန်တော်ရန်လည်းမဖြစ်ဘူးအေးချမ်းရရနဲ့ကျွန်တော်လုတ်တဲ့ကျွန်တော်အကိုဟိုဂျုံချီနဲ့အ ੱਖ ခဲ့တဲ့လူဆိုကျွန်တော်ကျွန်တရားလိုမျိုးကျွန်တော်လုတ်ပေးနိုင်နေတယ်เนาะကျွန်တော်အဲ့ပွဲခင်းထဲမှာပဲအသက်ဆုံးရှုံးရှင်ဆုံးရှုံးပရိသေကျွန်တော်လုတ်ပေးနိုင်တယ်ဒါပေမဲ့အဲ့လိုပေါ့တော့အဲ့လိုခံယူချက်ရှိတဲ့လူတရားရှိမှာပဲဟိုကျွန်တော်လူနောက်တစ်ယောက်ပေါ်လာမယ်လို့ထင်ပါတယ်ဟိုကျွန်တော်တခုပြောပြရတာပေါ့နော်ခဏပေါ့နော်ကျွန်တော်ရဲ့အလုပ်ပေါ်မှာတာဝန်ယူမှု အခုဒီနေ့တတိထားမိလာမြည်ကျွန်တော်ရဲ့ Facebook မှာဒီ Lorea နဲ့ပတ်သက်ပြီးကျွန်တော် live တက်မယ်ဆိုတဲ့အချိန်မှာကျွန်တော်ရဲ့ဟိုဒီလုံနေရလည်းပတ်စံကုတ်ခံပြီးအလုပ်လုပ်တာလေ။လုတ်တဲ့အခါမှာကျွန်တော် Facebook ကိုအချိန်ဘလောက်တင်ခဲ့လဲဆိုခုနှစ်ချိန်ရှစ်ချိန်ဘာတင်ခဲ့တယ်။ဒီ live မှာကျွန်တော်စကားပြောမှနော်ကျွန်တော်အားပေးကြနော်ဒီ live မှာတက်မှာ promotion တွေလာမှာဒီပစ္စည်းတွေကျွန်တော်တုံးပြတဲ့ story တွေတင်ပေးတယ်။အဲ့ဒါကကျွန်တော်အထွတ်ဘာမှမပီမအောင်လေ။တချို့အမှုပညာရှင်တွေရာဇွန်းညက်တခုမကြောက်ဘူး။ ပေါ်လာတဲ့တနည်းနှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ပျောက်သွားတယ်ဘာလို့လဲဆိုတော့သူတို့က client ရဲ့ live ဖက်ညီအောင်သူတို့မနေဘူး client ရအောင်ပြသနာမျိုးစုံလုပ်တယ်သူတို့အောင်းမြင်ပြီဆိုပြီးသူတို့လုပ်တယ် follower များတဲ့ community တယောက်ဆိုလေဟိုတင်းရပေါ့နော်ဟိုဂານီယလိုက်ရှိုးမှာတွေ့လိုက်တယ်ဒါပေမဲ့ तू Facebook ကိုသွားကြည့်တဲ့ခါမှန် तू ဒီနေ့ live ပြောမယ်ဆိုတဲ့ post ကို तू မတင်ထားအောင် အဲ့ဓာရီကဘာကြောင်လဲဆိုတော့ကျွန်တော်မသိဘူးပေါ့နော်ကျွန်တော်ကတော့ဘာပြောလဲဆိုတော့ကျွန်တော် Facebook ကိုကျွန်တော်9ကြိမ်တင်လို့လေကျွန်တော် Facebook တင်ရနေပြီးတော့ email ပို့လာပြီးတော့ဒေါ်လာ100 charge လုပ်တယ်လေပြောတာလည်းမဟုတ်ဘူးဘာဖြစ်လို့ကျွန်တော်ကတော့ကျွန်တော် Facebook ကြီးကဘာပဲဖြစ်ဖြစ်ကျွန်တော်ဒီနေ့မှဒီအလုပ်လုပ်တယ်ဆိုတော့လူတိုင်းကိုသိစေချင်တယ်ကျွန်တော်ဒီနေ့မှ pamwini skincare.co ပြောတယ်ဆိုတော့လူတိုင်းကိုသိစေချင်တယ်ဒီ L'Oreal ရဲ့ page ကိုဝင်ကြည့်ကြပါလို့ကျွန်တော်တို့အဓိကပုံပုံလုတ်ပေးတယ် အဲ့တော့တချို့လူတွေကဟိုကျွန်တော်သွားနှားရတယ်ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်အနေနဲ့အာတစ်စတွေဆပ်ပ ্লাই လောက်တာလေနှားရတယ်ဆိုလို့ရှိရင်သူတို့ကမလုပ်လဲဆိုလို့ရှိရင်အာဝမ်းပို့စတရားမှာလာကိုကြောင်ညံ့ရိုက်ထားရာမှာတင်ရအောင်သူတို့ခက်ခဲနေတယ်တင်ရင်သိရမှာလားဟိုပတ်စံထထအောင်လေနောက်ပြီးလို့ရှိရင်ဟိုစတိုရီတင်ပေးရင်ပတ်စံထထအောင်လေမလုပ်တယ် အခုခေချီကကိုဗစ်ဖြစ်သွားတဲ့ချိန်မှာကဘာကြီးကပတ်စံနေရအဆင်မပြေတော့ဘူးအလုပ်တွေလည်းအဆင်မပြေတော့ဘူးတို့တွေညိုးထဖို့လိုတယ်ဘာလို့လဲဆိုတော့အဲ့လိုမှမလုပ်လို့ရှိရင်တို့တွေဒီဆေးနည်းတစ်ခုမှမပြောနဲ့ဒီချက်ပိုင်းမှာနေတို့တွေထေတော့မှဆိုတော့တို့တွေမသိဘူးတို့ကတချိန်အားရွှေသီးစောင်းနဲ့ပတ်စံနေရွှေသီးစောင်းစောင်းနဲ့ခြေရတယ်နေမကြသေးဘူးဒီဘက်မှာ client ရဲ့နေရဈေးတွေပျံဝရလို့ဝင်ငွေမရှိလို့ဝန်ထမ်းတွေလစာပေးရလို့ထေနေတဲ့ဟာကိုတို့တွေမသိဘူး အခုဆိုကျွန်တော်ဒီပွဲကိုလာလောက်ပြီးပြီ။ပွင့်နေကြတော့အမှန်တရားပြောကျွန်တော်စီစဉ်က9ဒိန်ပဲယူတယ်။9ဒိန်ယူတယ်ဘာဖြစ်လဲဆိုကျွန်တော်တောင်းလို့ရတယ်လေ။လော်ရီယာဆိုကုမ္ပဏီကြီးပဲ15ဒိန်တောင်းတယ်။ကျွန်တော်စီစီမှု့ချိုက်တဲ့အတွက်တို့ပြေးမှာပဲ။ဒါပေမဲ့ကျွန်တော်လဲတက်မှာဒီချိန်မှာရုံးကနေသူတို့လဲစူးစမ်းပြီးဈေးရောက်နေတယ်။လက်တော်ရပြီးတော့ကျွန်တော်တို့တက်ရမယ်။တက်မှာလဲတက်မှာ client ရကျွန်တော်မှတ်မိပါလိမ့်3ရပါ တို့ခက်ခဲတဲ့အချိန်မှာငါတို့နဲ့တူတူလက်တွဲပြီးတက်ကြတယ်တူတူရုံးခဏကြတယ်နော်အာတစ်စင်ငှားတယ်ဆိုတော့ကျွန်တော်တတ်တအောင်မရအောင်ဈေးဈေးညှိပေးတယ်နော်တချို့အញ្ញံစည်းကြီးရဟာပျော်လို့မရညှိလို့မရဆိုကျွန်တော်ထပ်မမေးတော့မေ့ထားလိုက်တော့ဒီကိုဗစ်လောကမှာနင်တို့လည်းအိမ်မှာအိတ်ချာငါတို့လည်းနင်တို့ငှားဖို့အစီအစဉ်မရှိတော့ဘူးကိုတို့ငှားပေးခြင်း!=ဒါပေမဲ့သူတို့ပျော်ပြရတယ်ဒီဒါပေမဲ့ဒီဈေးကမကြတော့ဘူးဆိုတော့ကောဘလို့သွားပြောမလဲသူတို့နင်တို့ မတောင်ဟိုတော့ပြော်လို့ပြ냐လို့လေဒါမဲ့သူကခྱི་ရဲ့ရည်စည်းចောင်းကိုဖြစ်သွားတဲ့ခྱི་ရဲ့အခြေအနေနဲ့ခྱི་ရဲ့ရည်စည်းចောင်းနဲ့ခྱི་ရဲ့လိုအပ်တဲ့ဒီမန်ကိုမလိုက်တဲ့အတွက်ကြောင့်လူတွေကဒီဈေးကွက်ထဲကနေပျောက်ပျောက်သွားတာဖြစ်ပါတယ်။ဒါပေမဲ့တချို့ယူဆိုကိုယ့်ကိုယ်အထင်ကြီးတာဘောနော်။ငါမငါငါမပါလို့ဒီပွဲမဖြစ်ဘူးလို့ထင်တဲ့လူတွေငါမပါလို့ဒီပွဲမဖြစ်တဲ့ဟာတွေလည်းတချေကနာမည်ကြီးခဲ့တဲ့နုဗညာရှင်တွေလည်း นี่บ่มีเตยตั้วจ๋าบีอะไหล่ตูรู้โกบ่ရှိဆိုတာบ่ผิดบ่ทินมาเนผิดอ๋องหลบตั้วลูกย่าจันตูอีเวนต์ออร์แกไนเซอร์ဆိုเลยดีนี่ဆိုជីไล่เน็งๆสดใสเนตูเลยเนสกาเปียตั้วละรอบละជីไล่เน็งๆสดใสเนผิดตั้วบ่จันตูมาท่อปอกတွေปี้ปอกတွေဆိုจันตูบ่อมีเนရှိเลยเนมีไม่ရှိโหบ่ผิดဆိုเลยคิดว่าไม่ရှိเสียอ๋อดีนี่เนมีရှိบ่เนอะอ๋องเปียนเนี่ยมอล่ะเนก็อ๋องอ๋องเนี่ยมุก็นี่สวช์ชะหลูเลยย่าบารู้สอีเวนต์ออร์แกไนเซอร์บ่ผิดๆออร์แกไนเซอร์တွေอ่ะဆိုชี้ดีดูโกก้าเน่บ่ก้างဆိုว่าไคลเอนต์เนี่ยตูโนเนี่ยมาตรึกขึ้นมา ဒီလိုအလုလုလို့အဆင်မပြေဘူးကျွန်တော်တို့ဘာသာကတခုံပြောက်လိုက်တာနဲ့အဲ့အဲ့အနှုတ်ပြေညာရှင်ကြာလဲကြာသူ့ကိုငှားမယ့်လူမရှိဘူးပြဿနာရလို့တဲအငှားမယ့်လူမရှိဘူးဒီလိုနဲ့လို့တဲပြဿနာရရှေဒီလိုနဲ့လို့ပြဿနာ International Market ကြီးတိုင်းတချို့တွေရန်ကြ International Market ကြီးတိုင်းရန်အောင်ကမ္ဘာမှာရှိတဲ့ International ဈေးကွက်ကြီးတောင်ပြတ်နေတာဘမာပြည်ရဲ့ဈေးကွက်ကြီးကပြတ်နေပုံတော်ပြတ်နေအဲ့ဒါကိုလူတွေနားမလဲကြအဲ့အကြောင်းကိုကျွန်တော်ကလည်းရာဇူးနည်းတစ်ခုကိုလှဆားလို့ရတယ်ဆိုတာကျွန်တော်အဲ့အကြောင်းကိုလှဆားလို့ရတယ် ကျွန်တော်ဆိုအစတော့အဆိုရင်ဒီဖလင်နဲ့ဓာတ်ပုံရိုက်တဲ့ kit ပေါ့နော်မီးချိန်လာတောင်မှကျွန်တော်တို့ပေါ်တာ right နဲ့ဆမ်းပြီးချိန်ရဲ့ kit ကနေစပြီးအခု digital kit ထီဆိုတော့ကျွန်တော်တင်းနေနခက်3ကလောက်တော့ကျွန်တော်ကြော်လာတာပေါ့နော်အခုဆို retouch ရလို့ရကျွန်တော် kit တောင်းဆိုရင်မျက်နှာမှာဝက်ချံရှိရင်ဝက်ချံကြီးတိုင်ပြင်ရတာလीတရင်စားကြီးမှာကြော်ကြော်ကြီးမှာဝက်ချံကြီးပါလာတာ အဲ့တော့အဲ့တော့ကျွန်တော်အရန်ကိုစူးစမ်းပြီးလောက်ရတဲ့ခစ်တေပေါ့နော်အခုခစ်ကအရန်လွယ်ရယ်ညနေကြီးဝါနေလေဟိုဥစား Photoshop နဲ့ပိတ်ပေးလိုက်လို့ရတယ်เนาะညနေကြီးမှာအဲဓာတ်ကြီးနဲ့ဟတ်တက်ကွဲနေလေဟိုဥစားချက်ချင်း Photoshop နဲ့လုပ်ပေးလိုက်လို့ရအဲ့လိုခစ်တေကအရန်ကောင်းကောင်းကျွန်တော်လှုပ်စားခဲ့တဲ့ခစ်တေဆိုအရန်ခက်ခက်ခဲခဲလှုပ်စားခဲ့ရအဲ့လိုပေါ့ကျွန်တော်တေဖို့အတွက်ကျွန်တော်ပြုတ်ပြင်းနေတာပေါ့နော်ကျွန်တော်တေဖို့အတွက်ကျွန်တော်အထုတ်ပေါ့နော်ကျွန်တော်တေတဲ့အခါမှာ ခေါ်သွားယူသွားရမယ်ကျွန်တော်အထုပ်ကိုကျွန်တော်ပြေးနေတာအဲဒါကြောင့်မို့ကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးလုပ်တယ်အေးချမ်းချမ်းတာတာရနေတယ်ကျွန်တော်အခုတနေုန်းနေနေဆိုတော့ကျွန်တော်တည်ထားတဲ့ရှင်ပကုတ်ပေါ့နော်ရေစက်ချပေါ်သွားလုပ်မယ်ကျွန်တော်အဲ့ဒါလဲပကသနာဘာမှမရှိဘူးကျွန်တော်ကျွန်တော်ကျွန်တော်ခင်မင်းနဲ့လူ၄-၅ယောက်နဲ့ကျွန်တော်အမီခေါ်သွားမယ်ကျွန်တော်담ောက်လေးជួយပြီးရေစက်လေးချမယ်ဘာမှလဲကျွန်တော်တို့တော့ဒါပိုပူလာဖြစ်เสียရလဲမလို့ကျွန်တော်ဒါလုတ်ခဲတဲ့အရာတစ်ခုကိုနောက်နောက် သူတွေတဲ့မှာဟိုရှီမုတ်ဘုတ်တေမြကြီးကိုကိုယ်ကလိုရအောင်ကျွန်တော်ခန်းခန်းနားနားကြီးကိုတည်ဆောက်ထားတယ်เนาะအဲ့ဒါယူတည်ဆောက်ပြီးတဲ့တယ်ဒါပဲကျွန်တော်ကကျွန်တော်အရန်အေးချမ်းတယ်ဘာလို့ဆိုကျွန်တော်အခုတကယ်အမှန်တိုင်းပြောပြရတဲ့ကျွန်တော်ညလေအဲ့လိုရေချိုးပြီးတော့အိမ်ပြန်ရောက်သွားအိမ်အိမ်ရောက်တယ်ရေချိုးပြီးအရန်ပျော့တာရှင်ထဲမှာတောင်တိုးတိုးပြီးပျော့တာဘာဖြစ်လို့လဲဆိုတော့လေကျွန်တော်ကလေအကျွေးလည်းမရှိဘူးပုံဝင်စရာလည်းမရှိဘူးကျွန်တော်ကျွန်တော်အမေဆိုတော့ကျွန်တော်အရန်ကိုတာဝန်ကျေထားတယ် ကျွန်တော်အမေအချိန်မေးဆုံးသွားတယ်ကျွန်တော်နောက်နှားပြန်ရအောင်ဘာလို့ဆိုကျွန်တော်လှုပ်ပေးနိုင်တာကျွန်တော်အကုန်လှုပ်ပေးထားတယ်ဝန်ဟန်းနေကိုလည်းကျွန်တော်တာဝန်ချေးအောင်ကျွန်တော်ထားထားပေးတယ်တော့ကျွန်တော်မှကျွန်တော်ဘဒု့့ကိုမှကျွန်တော်ဟိုဘယ်လိုခေါ်မလဲအဲ့လိုချွဲချာမအလင်းရောင်ဆက်လာတဲ့ခါမှလည်းသူနဲ့ကျွန်တော်အမှုတစ်ခုရှိတယ်အဲ့အမှုကိုရှင်းလိုက်တော့ကြောက်ကျွန်တော်ပို့ပြီးတော့ကျွန်တော်ဘွားလှုပ်ခင်းသွားကျွန်တော်တကယ်လို့မနဲ့ဖြစ်မှာဘာလို့အောင်လဲဆိုစဉ်းစားလို့ရှိတယ်ကျွန်တော်မနဲ့ဖြစ်မှာတေးသွားလဲကျွန်တော်ကြော့တယ်ဘာလို့ဆိုကျွန်တော်အကုန်ပြည့်စင်ထားတာ ကျွန်တော်လှူတန်းနေလုတ်ထားတယ်ကျွန်တော်ပြင်းပြင်းစင်စင်နေတယ်ကျွန်တော်ကျွန်တော်အေဂျင့်နေတယ်ကျွန်တော်ပြောရွှင်တယ်ဒါမှကျွန်တော်အရန်ပြောတယ်ကျွန်တော်ဘောကျွန်တော်အဲ့ဒီအခုမှပေါ့နော်53နှစ်ပြည့်ကံနေကြမှကျွန်တော်ဘောကကျွန်တော်ပို့ပြီးတော့ပြောရွှင်တာပေါ့နော်အဲ့တော့ကျွန်တော်မျက်နာတွေရောကျွန်တော်ရုပ်တွေရောခန္ဓာကိုယ်တွေရောပို့ပြီးညူပြူလာတယ်လို့ထင်တယ်ကျွန်တော်အသက်40လောက်တော့အရန်អို့တွေအရန်စိတ်တေစင်းရ35နှစ်ကျွန်တော်အရန်စိတ်တေအာဒေါ်သားတွေဘောဟာတွေကျွန်တော်အခုလည်းခြာရခြာလီအဲ့လိုပေါ့နော် ရည်လေးချိုးပြီးတော့အိတ်လိုက်မယ်ဆိုလဲလीကျွန်တော်အဲ့ရလေးပေါ့ကျွန်တော် Facebook လေးတုပ်ပြီးဒီခါကျအိတ်ပြွာဝါတာပဲဘာမှအိတ်သေးတဲ့အာကိုစရမလို့ဘာမှလာအာကိုစရမလို့အရင်တော့ဆိုကျွန်တော်အိတ်သေးနေတောက်ပြီးအဲ့ရကျွန်တော်အရန်စိတ်ရလှလတ်မှုပေါ့နော်ပျော့ပျော့ရွှင့်နေဒီစကရက်မှာရောင်းနေဆိုတာအမှန်တမ်းပြောရရင်ကျွန်တော်၃တာကျွန်တော်အရန်ကြိုက်လို့ကျွန်တော်တကယ်၃တာတကယ်၃00နဲ့ပြီးတော့ဟို啊ပေါ့နော်လူတွေကအရန်မှာလာမှာတော့ပထမကျွန်တော်ကိုယ်တိုင်သုံးဖို့၃ဘုံဝယ်တာ သုံးပါပေါ့နော်အခု60ကျွန်တော်ကဘယ်လောက်တောင်သုံးလဲဆိုကျွန်တော်ဒါပြောရင်တော့မကားဘူးပေါ့နော်ကျွန်တော်ကျွန်တော်ကြိုက်တဲ့ပစ္စည်းဆိုကျွန်တော်မျက်နှာလေးသုံးတယ်လဲပေးရင်ပတ်နော်ခြေထောက်တွေပါကတ်တာကျွန်တော်ခြေထောက်တွေပါကျွန်တော်ကတ်တာနော်ဟိုခြေတလုံးတွေကကျွန်တော်ဘာမှမလိုဘူးတော်ခြေတလုံးတွေလည်းကတ်တယ်ကျွန်တော်အဲ့လိုညာအိမ်မို့ခြေတလုံးကိုကျွန်တော်တစ်ဘက်ကိုကတ်ခိုင်းလို့ဆိုကျွန်တော်ခြေတလုံးတွေလည်းလူရင်းပြင်တဲ့အခါမှာဟိုနုပြို့ဖို့လိုတာပေါ့နော်သိပါဟိုတနေ့ကလည်း L'Oreal Essence ဆိုရင်ကျွန်တော်ခါ body lotion တွေကိုတွန်ထည့်ပြီးတော့လိမ်းတာ အဲ့လိုမျိုးတွေပေါ့နော်ကျွန်တော်က skin care တော့အရင်လုပ်တာအဲ့လိုမျိုးဆိုကျွန်တော်သုံးဖို့အတွက်သုံးဖို့ဝင်ရနေပြီးတော့ဟိုမင်းသမီးရတယ်တင်လိုက်တော့ဒါလေးခြိုက်လို့ပေးပါအောင်ဟိုလေးခြိုက်လို့ပေးပါပေးပေးအဲ့ဒါနဲ့တုတ်တူနာမည်ကြီးသွားပြီးတော့ရောင်းပြစ်သွားတာပါနော်အခုဖားတရားယူလိုက်၊ကုံသွားလိုက်ဖားတရားယူလိုက်ကုံသွားဒါကြီးကစီးပွားဖြစ်တယ်အဲ့ဒါကြီးကဘလောက်ညံ့နေမှန်းအောင်ကျွန်တော်မသိဘူးဘလောက်တည်းရင်ဒါအဓိကကကျွန်တော်ရုံးဝင်စားစိပ်တခုတ်အနေနဲ့ပဲကျွန်တော်လုပ်ထားတာပါနော်ကျွန်တော် main business ကတော့ model agency နဲ့ boy season နဲ့အလုပ်ပဲလုပ်တာဒါကတော့အပြော့လုံးတဲ့သဘောပေါ့နော်ဒါပေမဲ့လည်းဟို အခုကိုဗစ်မှာတော်များရင်ချက်ရောင်းတဲ့အချိန်မှာကိုကတော့ဒီညနာပေါင်းတဲ့နဲ့မဆေးချောင်းရတော့ဘာပြောရုံးစိတ်လေးတကူတော့ရတာပေါ့နော်တစ်ခါကျစေသိန်း၃၅သိန်းနဲ့၃၀ဆိုတော့ရုံးနဲ့သမင်းစိတ်လေးတော့ရတာပေါ့ဟုတ်ဟိုကျွန်တော်ပေါ်မှာလည်းပြည့်စုံနေပြီလေအာยาတိုင်းနဲ့ကျွန်တော်မလုတ်ဘူးတာလည်းမရှိတော့ဘူး နိုင်ငံတော်တော်များများလေကျွန်တော်ရောက်ပြီးပြာမှာလည်းရှိတဲ့နိုင်ငံတော်တော်များများကိုလည်းကျွန်တော်လဲခဲ့ပြီးပြီအခုကိုဗစ်တွေဖြစ်တော့လဲမလဲရတော့လဲကျွန်တော်လဲပြီးသွားတော့ကျွန်တော်ကတော့လုံလောက်ပါပြီဗောနော်အခုကျွန်တော်ရှေးဆက်ခီးဆက်มาလောက်ရมาတော့ကျွန်တော်ပရာဟိတာလုတ်တွေလုပ်မယ်လူတွေဒုက္ခရောက်အောင်ကယ်မယ်เนาะကျွန်တော်နေရခါဝင်ပါတယ်လို့လည်းမထင်ပါနဲ့ကျွန်တော်ရဲ့ ပဋ္ဌာရှ်အကျင့်နာရီယာထွန်ကားရေးနေကျွန်တော်ဂျွန်လင်ဒိုနေရှင်ဆိုတာကျွန်တော် Facebook ထဲမှာရှားကြည့်လို့ရပါတယ်အဲ့ဒီကကျွန်တော်ကတော့ဒီပေါင်နေတဲ့ခန်းလေးမှာအလင်းလေးတစ်တိုင်းပေးတယ်လို့မျိုးပေါ့နော်ကိုတတ်နိုင်သလောက်ဒီကူညီပြီးတော့လှုပ်ပေးလိုက်လို့ရှိရင်ပေါ့နော်သူတို့ရေဘောရီတာယာမှုဟိုဥဖြစ်သွားတဲ့ဆိုတဲ့ယူရချဲ့နေပေါ့နော်အဓိကကတော့ကျွန်တော်အဲ့ဒီယူရချဲ့နေပဲကျွန်တော်လူတွေကူညီသွားပြီးတော့ကျွန်တော်အတက်ကိုပေါ့နော်တစ်ချိန်ကြာရင်ကျွန်တော်ဒီခနာချွေဝါတဲ့အချိန်ကြီးကိုကျွန်တော်လှုပ်သွားပေးမယ်လို့ကျွန်တော်စိတ်ကူတာပါတယ်ကျေးဇူးပါ